ဒီပြကွက်တွေကို CapCut editing app နဲ့ဖန်တီးထားတာပါဒီလိုတိပြတ်နိုင်မှု CapCut ကိုဘယ်လိုတောင်းမလဲဘယ်လိုအသုံးပြုရမလဲဆိုတဲ့အခြေခံအကြောင်းအရာများဒီဗီဒီယိုထဲမှာရှင်းလင်းပြသပေးပါမယ်Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့ CapCut ကိုရှာပြီးတော့ download နိုင်ပါတယ်။ iPhone များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့ download နိုင်ပါတယ်။ဖုန်းနဲ့ download ပြီးပြီဆိုရင်တော့ CapCut app ကိုနှိပ်ပြီးတော့ဝင်လိုက်ကြအောင်။အခုလိုစာမျက်နှာပွင့်လာပါလိမ့်မယ်။အဲ့တော့ဒီအောက်အကွက်၄တောင်အကွက်မှာတော့လုပ်ပြီးသား project တွေရှိရင်ဒီမှာဗီဒီယိုတွေပေါ်ပါလိမ့်မယ်။အသစ်မှာတော့ဘာမှရှိအောင်မှာမဟုတ်ပါဘူး။ဗီဒီယိုအသစ်တစ်ခုဖန်တီးတော့မယ်ဆိုရင်တော့ new project ထဲက plus ကိုနှိပ်ပေးလိုက်ပါ။ပေါင်းလက္ခဏာနှိပ်ပေး။အပေါ်မှာ album နဲ့ stock video မျိုးရှိရတဲ့ album ကိုနှိပ်လိုက်ရင်ဖုန်းနဲ့ဗီဒီယိုတွေကိုရွေးချင်တော့ဗီဒီယိုနေရာကိုနှိပ်ပေးပါ။photo ဓာတ်ပုံတွေကိုရွေးမယ်ဆိုရင်တော့ photo ကိုနှိပ်ပြီးတော့ရွေးချင်နိုင်ပါတယ်။တခါဘေးက stock video ကိုနှိပ်လိုက်ရင်တော့ CapCut မှာလိုလျောက်ပါပြီးသား clip တွေကိုတွေ့ရမှာပါ။အသုံးတဲ့မဲ့နေရာမှာယူပြီးသုံးဆွဲနိုင်ပါလေ။ CapCut မှာပါတဲ့ video clip တွေဖြစ်ပါတယ်။ new project ထဲဝင်ပြီးတော့ video ထဲကတစ်ခု photo ထဲကတစ်ခုနှစ်ခုကိုရွေးလိုက်ပါမယ်ပြီးရင်တော့ရွေးထားတဲ့ add to ကိုနှိပ်ပေးလိုက်ပါပုံရွေးပြီးရင်ဖုန်းရဲ့ CapCut မှာအခုလိုစာမျက်နှာပေါ်လာပါလိမ့်မယ်အပေါ်က preview ဖြစ်ပါတယ်တိဖြစ်တဲ့နေရာကြည့်ဖို့နေရာဖြစ်ပါတယ်အဲ့တော့အောက်က timeline ဖြစ်ပါတယ်တိဖြစ်တဲ့နေရာမှာသုံးတဲ့ timeline နေရာဖြစ်ပါတယ်ဒီအချောင်းလေးကျတော့ indicator အညွှန်းတံလို့ခေါ်ပါတယ်အဲ့တော့တိဖြစ်ရမှာသုံးတဲ့ tool မျိုးမျိုးကျတော့ဟောဒီအောက်အတန်းမှာပေါ်နေမှာဖြစ်ပါတယ်ဗီဒီယိုတစ်ခုဖန်တီးတော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဗီဒီယို format ကိုရွေးပေးဖို့ကပထမအရေးကြီးပါတယ်အဲ့တော့ format ကိုနှိပ်ဝင်လိုက်အောင်အဲ့တော့များသောအားဖြင့်အသုံးများတာတွေကတော့ဖုန်း download အနေထား TikTok တို့ YouTube Facebook short တွေအတွက်ကိုဆိုရင်သူသုံးတာက6/16ကိုသုံးတာများပါတယ်အဲ့တော့နောက်တစ်မျိုးကြတော့ကျွန်တော်ဖုန်းအလဲပုံစံYouTube တို့ Facebook တို့မှာဆိုရင်16/9ကိုအသုံးများပါတယ်။ Student ၄တောက်ကွက်ဆိုရင်တော့1/1အသုံးများကြပါတယ်။ကျန်တာတွေတော့သိမသုံးကြပါဘူး။ဒါကတော့16/9 format ပဲဖြစ်ပါတယ်။ကိုယ့်ရဲ့ video clip ကိုလက်ညှိုးနဲ့ထောက်လိုက်တာနဲ့အခုလို select လုပ်ပြီးသားဖြစ်သွားတယ်။အောက်မှာပြုပြင်စရာ tool တွေအများကြီးပေါ်ပြီ။ပြီးတော့အဲ့ဒီ video clip ကိုလက်ညှိုးနဲ့လက်မကြားထားပြီးတော့ကျင်းလိုက်ကျဲလိုက်ချုပ်လိုက်လဲလုပ်လို့ရပါတယ်။လိုချင်တဲ့အနေထားစိတ်ကြိုက်ပေါ့နော်။ကိုပြုပြင်ပြီးထားပြီးလို့ရနိုင်ပါတယ်။ဗီဒီယို play နှိပ်ပြီးတော့ဖွင့်ကြည့်အောင်ပထမဆုံးပြေးသွားတဲ့ကလေးမရဲ့ပုံလေးကိုမလိုချင်ဘူးဖြတ်ထုတ်ချင်တယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်ဒီ indicator နဲ့ချိန်ပြီးတော့ရင်ကျွန်တော်တို့ကဒီကလေးမပြေးသွားပြီးပျောက်သွားတဲ့နေရာအထိကိုရွှေ့လိုက်မယ် indicator အဲ့လိုချိန်လိုက်ပါမယ်ချိန်ပြီးရင်အောက်က split ဆိုတဲ့နေရာကိုနှိပ်လိုက်ပါမယ်ဒါဆိုရင်ဗီဒီယိုနှစ်ပိုင်းပြတ်သွားပါပြီအဲ့တော့မလိုချင်တဲ့ရှေ့အပိုင်းလေးကိုကျွန်တော် select လုပ်ပြီးထောက်လိုက်ပါမယ်နှိပ်ပြီးရင်အောက်က delete ကိုနှိပ်လိုက်ရင်ဖြင့်အဲ့ဒီအပိုင်းလေးကအလိုလျောက်ပြတ်သွားပါလိမ့်မယ်ဗီဒီယိုဖြတ်တော့တာအလွန်မှလွယ်ကူပါတယ်ဥပမာဆိုပါစို့နောက်ဖက်အပိုင်းလေးကိုဖြတ်ချင်တယ်ဆိုရင်နောက်ဖက်ဗီဒီယိုပိုင်းလေးကိုဖိပြီးထောက်ပြီး select လုပ်လိုက်ပါပြီးရင်အောက်က delete ကိုနှိပ်ချလိုက်ရင်အဲ့ဒီအပိုင်းလေးပါပြတ်သွားပါပြီဒါကြောင့်မို့လို့ကိုစိတ်ကြိုက်ရွေးပြီးတော့ဖြတ်လို့ရပါတယ်မဖြတ်ချင်ဘူးမဖြတ်မိတယ်ဆိုရင်လည်းပဲ undo ကိုပြန်နှိပ်လိုက်ရင်ငကိုပုံပြန်ပြီးပေါ်လာပါမယ်အဲ့တော့ဒီ clip တွေက undo redo clip တွေပါလုပ်ချင်တယ်မလုပ်ချင်ဘူးမတည်ပါတယ်အဲ့တော့ဗီဒီယိုဖြတ်တော့ဖို့ရ split ကိုသုံးရမှာဖြစ်ပြီးတော့မလိုတဲ့အပိုင်းကို select လုပ်မယ်ပြီးရင်အောက်က delete နှိပ်လိုက်ရင်အဲ့ဒီအပိုင်းပြတ်သွားမှာမယ်ဒါကတော့ဗီဒီယိုကိုဘယ်လိုဖြတ်တောက်မယ်မလိုတော့ဘယ်လိုဖြောက်မယ်ဆိုတဲ့အကြောင်းရှင်းပြတာပါ audio ပိုင်းကိုကြည့်မယ်ဆိုရင်ကိုတင်ထားတဲ့ဗီဒီယိုရဲ့အတန်တွေအားလုံးဖျောက်ချင်တော့ mute clip audio ဆိုပြီးနှိပ်လိုက်ရင်အတန်ပျောက်သွားမယ်ပြန်ပေါ်ခြင်းရင်တော့ဒီနေရာကိုပဲထပ်နှိပ်လိုက်ရင်ဒီဗီဒီယိုရဲ့မူလအတန်တွေအကုန်ပြန်ပေါ်လာမှာဖြစ်ပါတယ်ပြီးတော့ရွေးထားတဲ့ဗီဒီယိုပိုင်းလေးရဲ့ audio အတန်ကိုတိုးကျင်ကျဲကျင်နေဆိုရင်တော့အောက်က volume ကိုနှိပ်ပေးမယ်ပြီးရင်ပေါ်လာတဲ့ slider ကိုအတိုးအလျှော့ပေါ့နော်ဘယ်ညာရွှေ့ပြီးတော့တိုးကျင်ကျဲကျင်တဲ့အတိုင်းတာလိုက်ချိန်ညှိပေးလို့ရပါတယ်တခါကိုဖန်တီးထားတဲ့ဗီဒီယိုတွေကိုအတန်ထည့်ခြင်းနဲ့ဆိုရင်တော့အောက်က audio ကိုနှိပ်ပေးလိုက်ပါအတန်ထည့်ဖို့ရ
ရွေးချယ်စရာ၄မျိုးတောင်ရှိပါတယ်နံပါတ်1စောင်းကိုနှိပ်လိုက်မယ်ဆိုရင် TikTok မှာနာမည်ကြီးနေတဲ့ vlog pop beats ပြီးရင် travel ပြီးရင် R&B ပြီးရင် love အဲ့ဒီအုပ်စုတွေကကြိုက်ရတဲ့ချင်းများကိုဆက်လက်နှိပ်ပြီးတော့ရင်မိမိရဲ့ဗီဒီယိုအောက်မှာကူးယူပြီးထည့်လို့ရပါတယ်ဒီ file ကိုနှိပ်ပေးမယ်ဆိုရင်တော့မိမိဖုန်းထဲမှာရှိတဲ့သချင်းတွေကိုရွေးပြီးတော့ထည့်ယူနိုင်ပါတယ်နံပါတ်2 effect နေရာကိုနှိပ်မယ်ဆိုရင်တော့ဒီခုလိုအတန် effect မျိုးစုံကိုစိတ်ကြိုက်ရွေးချယ်ပြီးတော့မိမိတို့ဗီဒီယိုထဲထည့်သွင်းနိုင်ပါတယ်ဥပမာဖြင့်လက်ခုပ်တန်းရီတန်းကားတန်းဆက်နှိုးတန်းနာရီတန်းမျိုးစုံပေါ့နော်စိတ်ကြိုက် effect ထည့်လို့ရပါတယ်နံပါတ်3ဖြစ်တဲ့ extracted ကိုနှိပ်ရင်တော့မိမိဖုန်းထဲမှာတင်ထားတဲ့ဗီဒီယိုတွေတဲကတချင်းတဲကအတန်ကိုပဲရွေးချယ်ပြီးတော့ရင်ဒီဗီဒီယိုတဲကိုတန်းပြီးတော့ထည့်ပေးမှာဖြစ်ပါတယ်နံပါတ်4ဖြစ်တဲ့ record ကိုနှိပ်ရင်ကြတော့မိမိတို့ကဖုန်းရဲ့ mic ကိုအသုံးပြုပြီးတော့ရင်ဒီဗီဒီယိုအောက်မှာစကားပြောတဲ့ဟာတွေထည့်မယ်နောက်ခံ background တွေစကားပြောတဲ့ဟာတွေထည့်မယ်စသဖြင့်ပေါ့နော် external mic တွေသုံးပြီးတော့စကားပြောထည့်မယ်စသဖြင့်ဒီလိုနေရာတွေမှာ mic ကိုသုံးပြုပြီးတော့ record လုပ်ပြီးတော့အတန်ထည့်တဲ့နေရာမှာသုံးရမှာဖြစ်ပါတယ်တခါစာရေးမယ်စာတန်းထိုးမယ်ဆိုရင်တော့ဒီနေရာကိုနှိပ်ပြီးတော့အသုံးပြုရပါမယ်စတစ်ကာကိုထည့်သုံးခြင်းတော့ဒီနေရာမှာနှိပ်ပြီးအသုံးပြုနိုင်ပါတယ်ဗီဒီယို2လွှာ3လွှာထပ်ပြီးသုံးတဲ့ပြုလုပ်ချက်တွေမှာဒီ overlay ကိုအသုံးပြုပါတယ်ဗီဒီယိုမှာအထူးပြုလုပ်ချက်တွေကိုထည့်ခြင်းတော့ဒီ effect ကိုသုံးရပါတယ်ဗီဒီယိုရဲ့အရောင်ကာလာကိုထူးခြားစေခြင်းတဲ့အခါဒီ filter အမျိုးမျိုးကိုထည့်သွင်းပြီးတော့အသုံးပြုနိုင်ပါသေးတယ် format အကြောင်းတော့ရှေ့မှာပြောခဲ့ပြီးလို့မပြောတော့ပါဘူးအဲ့တော့ဗီဒီယိုရုပ်ပုံနောက်ခံ canvas color ရွေးခြင်းတော့ဒီ canvas ထဲဝင်ပြီးရွေးပေးနိုင်ပါတယ် adjust ကတော့မိမိတင်ထားတဲ့အရုပ်တွေရဲ့အလင်းအမောင်အမေးအမိန်ရုံလုံးအကြွနဲ့အယောင်အထူပါချိန်ကြီးပေးနိုင်တဲ့နေရာဖြစ်ပါတယ်ယခုဖော်ပြပေးထားတာတွေကတော့ CapCut app နဲ့ပတ်သက်ပြီးတော့အခြေခံသဘောတရားများကိုတူနဲ့လိုရင်းရှင်းပြပေးထားတာတွေပဲဖြစ်ပါတယ်အသေးစိတ်ကိုဗီဒီယိုတစ်ခုတည်းနဲ့ရှင်းလင်းပြသရင်အချိန်တော်ပေးရပါလိမ့်မယ်ဒါကြောင့်ပဲလက်တွေ့သဘောပေါက်အောင်ဆောင်ရွက်ချက်အသီးသီးတွေကိုသက်ဆိုင်ရာအသုံးပြုပုံတွေနဲ့ရှင်းတွဲပြီးဆက်လက်တင်ပြပေးသွားပါမယ်ဒီဗီဒီယိုတော့ဒီမှာပဲအဆုံးသတ်ပါရစေအဲ့တော့ကဗီဒီယိုကိုနှစ်သက်ရင်ဖြင့် like share လုပ်ပြီးတော့အားပေးကြပါဦးဒီနေ့အထိဒီ channel ကိုကြည့်ရှုနေပြီးတော့ subscribe မလုပ်ဖြစ်သေးတဲ့ချစ်ပရိသတ်များအနေနဲ့လည်းပဲ Kantkaw knowledge sharing channel ကို subscribe မှတ်ရလုပ်ပေးသွားကြပါဦးเนาะအဲ့တော့အတစ်သောဗီဒီယိုတွေကိုကြည့်နိုင်အောင်လို့လည်းပဲ notification bell လေးကိုနှိပ်ပေးသွားကြပါနောက်ထပ်ထွက်လာမယ့်ဗီဒီယိုတွေမှာလည်းစုံစည်းကြအောင်ပါကျေးဇူးပါ bye bye